မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စစ်မှုထမ်းဥပဒေကိုဘယ်လိုတုံ့ပြန်ကြမလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းဆောင်မင်္ဂလာပါကိုကျော်ကခုနပြောခဲ့တယ်လို့ပေါ့လေဒီစစ်မှုထမ်းဥပဒေထုတ်လိုက်တဲ့အချိန်မှာလာဒီကျွန်တော်တို့မြန်မာနိုင်ငံထဲမှာတော့တော်တော်လေးကိုကြရရိုက်မှုကပြင်းထန်နေတာကိုကျွန်တော်တွေ့ရတယ်ဒီတပတ်အတွင်းလေးမှာတင်ကိုတော်တော်လေးကိုကြရရိုက်မှုပြင်းထန်နေတာတွေ့ရတယ်အထူးသဖြင့်တော့ဟလာမိဘတွေပူဆွေးတော့ကတွေရောက်နေကြတယ်သူတို့သားသမီးတွေအခုလိုဒီတိုင်းပြည်စစ်ပူနေတဲ့ကာလကြီးမှာသူတို့သားသမီးတွေစစ်မှုထမ်းရမယ်ဆိုရင်ဘယ်လိုဖြစ်မလဲဆိုတာကိုအဓိကပူပန်တော့ကရောက်နေကြတာပေါ့တခါဟလာဒီလူငယ်တွေကြားထဲမှာလဲဒါသူတို့ဘယ်လိုလုပ်ရမလဲဘယ်လိုရှောင်ရှားရမလဲဆိုတာတော်တော်လေးကိုကြရက်ထနေတဲ့ပြဿနာဖြစ်နေတာပေါ့လေဆိုတော့ဒီအကြောင်းအရာနဲ့ကျွန်တော်စပြီးတော့ဆွေးနွေးပြပါအောင်ကောဟုတ်ကဲ့ကိုကျော်ကနံပါတ်1ဆွေးနွေးခင်မှာတော့အခုကျွန်တော်တို့ခင်ဗျားတို့အားလုံးသုံးနေကြတဲ့စစ်ကောင်စီပေါ့စစ်ကောင်စီရဲ့နာမည်ကတော့ကျွန်တော်တို့စပြောင်းရမယ်တင်တယ်နတ္တစဆိုပြီးတော့နိုင်ငံတော်တုံလို့6ချားရေးကောင်စီဆိုပြီးတော့ဆိုတော့အဲ့လိုပဲကျွန်တော်ပြောမှရမယ်နတ္တစနိုင်ငံတော်တုံလို့6ချားရေးကောင်စီဆိုတော့အဲ့ဘာကြောင့်လဲဆိုတော့ခုနပြောသွားသလိုပဲတိုင်းပြည်မှာရှိတဲ့ဟာလာမိသားစုတွေမိဘတွေသူတို့ရဲ့သားသမီးတွေအတွက်ကိုစိုးရိမ်ကြသလိုလုပ်ငန်းရှင်တွေစက်ရုံလုံးပိုင်တဲ့သူတွေကလည်းသူတို့ရဲ့လူသားစုတွေအတွက်ကိုစိုးရိမ်မှုတွေရှိနေတာမျိုးကျွန်တော်တို့တုံလို့6ချားကောင်တုံလို့6ချားတာပါအဲ့တော့နိုင်ငံတော်တုံလို့6ချားရေးအဖွဲ့ကြီးလေးကိုကျွန်တော်တို့ခေါ်ကြရင်ကောင်းမှတင်ပါတယ်ဆိုတော့ပြီးခဲ့တဲ့စနေနေ့ကထုတ်ပြန်ချက်ကရိုက်ခတ်မှုကပြည်တွင်းမှာပြပတ်မှာရှိတာတွေ့ရတယ်။ဒါအပြင်စစ်တပ်ထဲမှာလည်းရှိတယ်လို့ကျွန်တော်တို့သုံးသပ်ချင်တယ်။အခုကျွန်တော်တို့ပြောနေတာကစစ်တပ်ပြင်ဝင်းကျင်ကိုကျွန်တော်တို့ပြောနေတာပေါ့နော်။စစ်တပ်ပြင်ဘာတွေရှိနေလဲဆိုတော့အခုပဲကျွန်တော်တို့ဘန်ကောက်မြို့မှာစစ်တပ်မိသားစုတွေအများစုကမိနစ်ကတည်းကကြိုရွှေ့ပြောင်းပြီးစပြီးနေထိုင်လာကြတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ဆိုတော့အခုဆိုရင်လည်းဒီစနေနေ့ထုတ်ပြန်ချက်ကနေစပြီးတော့ဒီဥပဒေအသက်ဝင်ပါတယ်ဆိုတဲ့နေ့ကနေစပြီးတော့ဟလာအခု April လအထိရန်ကုန်ကနေထွက်မဲ့ပြည်ပေါက်ထွက်မဲ့ line တွေအကုန်လုံးကလည်း fully book လက်မှတ်တွေအကုန်လုံးရောင်းပြီးသွားပြီလို့ကျွန်တော်တို့သိထားတယ်တရားဝင်လမ်းထွက်လာမဲ့လူငယ်တွေရှိသလိုတရားဝင်တဲ့လမ်းကြောင်းတွေလာမဲ့လူငယ်တွေလည်းရှိတယ်လို့ကျွန်တော်တို့လောဆယ်ကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့အခုလောဆယ်ကျွန်တော်ရတဲ့ information တွေကတော့စစ်ကောင်စီကပြောထားတဲ့အထဲမှာ AB လာကနေစပြီးတော့အပတ်စဉ်တစ်ပတ်ကို9000လို့ကျွန်တော်တို့နားလည်ထားတယ်အဲ့တော့လာစာရိတ်ခါခန်းစားခွင့်တွေလည်းပေးမယ်ရက်ကွက်တစ်ခုမှာတဲ့စစ်မှုထမ်းဆောင်မှုအတွက်ကာကွယ်ရေးတာဝန်ထမ်းဆောင်မှုအတွက်တူဦးသုံးဖို့နှစ်ဦးထက်ပိုစရာအကြောင်းမရှိဘူးလို့လည်းစစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူကနေထည့်ပြောသွားတာကျွန်တော်တွေ့ရတယ်ကျွန်တော်ထင်တာကတော့မိသားစုဝင်တွေကတော့လွန်ခဲ့တဲ့3နှစ်အတွင်းမှာတွေ့ခဲ့ကြုံခဲ့ခံစားခဲ့ရတာတွေကိုကြည့်ပြီးတော့သူတို့ရဲ့မိသားစုတွေလူငယ်တွေကိုစစ်တပ်ထဲဝင်ပြီးဆိုရင်တော့စစ်တပ်ကနေပြီးတော့ killing field လို့ခေါ်တဲ့လူသက်ကွင်းတော့ပို့မှာပဲဆိုတဲ့အမြင်ပဲသူတို့မှာရှိတာချက်ချင်းရောက်လာတာတွေ့ရတယ်အဲ့ဒီအထွေးခေါ်သူတို့ခေါင်းတော့ချက်ချင်းရောက်လာတာတွေ့ရတယ်အဲ့ဒါဖြစ်နိုင်လားအဲ့ဒါလည်းဖြစ်နိုင်တယ်လို့ကျွန်တော်တို့လောလောဆယ် immediate cause ပေါ့နော်လက်တလောဒီအောင်ဖြည့်ရှင်းနေတဲ့ကိစ္စကတော့ကျွန်တော်တို့ဒီစစ်သားစုဆောင်ရေးလုံလောက်တဲ့ကိစ္စတွေမကြခင်ဖြစ်ခဲ့တဲ့တိုက်ပွဲတွေမှာအခုလက်ရှိဖြစ်နေတဲ့ရခိုင်တိုက်ပွဲတွေမှာကြည့်မယ်ဆိုရင်လည်းစစ်ကောင်စီဘက်ကအကြီးအကျယ်အကြအဆုံးများတာတွေထွက်ပြေးတာတွေကျွန်တော်တို့တွေ့နေရတာဖြစ်တယ်ဒါကြောင့်လည်းကျွန်တော်တို့အခုဆိုရင်ပဲပြောနေကြတက်ပြေးဆိုတဲ့အသုံးတော့ကျွန်တော်တွေ့ရတယ်ဟဲ့လားအိန္ဒိယကိုထွက်ပြေးတယ်တရုတ်ကိုထွက်ပြေးတယ်ထိုင်းဘက်ကိုထွက်ပြေးတယ်ဘင်္ဂလားဒေ့ရှ်ကိုထွက်ပြေးတယ်တက်ထွက်ပြေးတဲ့တက်ပြေးတွေများနေတဲ့တက်ပေါ့လေအဲ့လိုကာလမှာအပြည်သူစစ်မှုထမ်းရမယ်ဆိုတဲ့ဥပဒေကိုပြဋ္ဌာန်းတာပေါ့နော်ဒီဥပဒေနဲ့အတူအရန်တက်ဖွဲ့စည်းဥပဒေဆိုတော့လည်းကျွန်တော်တို့ပြဋ္ဌာန်းတာတွေ့ရတာဖြစ်ပါတယ်ပြန်ပြီးတော့ချုပ်မယ်ဆိုရင်တော့ဒီနေ့ကနေစပြီးအတည်ပြုလိုက်တဲ့ဒီဥပဒေထွက်လာတဲ့အချိန်ကနေစပြီးတော့ပြည်တွင်းမှာဆိုရင်တော့ဒီရိုက်ခတ်မှုတွေအကြီးကျယ်ရှိတယ်မိဘတွေမိသားစုအနေနဲ့ပြီးတော့သူတို့ရဲ့သားသမီးတွေကိုလူငယ်လူလက်တွေကိုပုံရှောင်မှုအတွက်သို့မဟုတ်အပြင်ထုတ်ဖို့အတွက်တရားဝင်နည်းနဲ့တရားမဝင်နည်းနဲ့စ조사နေတာတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်ဒီကိစ္စကဟလာဒီပြည်သူတွေကြားထဲမှာပဲဒီရိုက်ခတ်နေတာမဟုတ်ဘဲနဲ့မှာဒီအောင်ထုတ်ပြန်ခဲ့တဲ့စစ်ကောင်စီကြားထဲမှာလည်းရိုက်ခတ်နေတယ်လို့ကျွန်သုံးသပ်မိတာပေါ့နော်။ဘာလို့လဲဆိုတော့ဒီဟာကိုထုတ်ပြန်ပြီးတဲ့အချိန်ကစပြီးတော့နေ့တိုင်းလိုရှင်းပြနေထွက်ရှင်းနေရတဲ့အခြေအနေတွေကိုတွေ့ရတယ်။အဲ့လိုရှင်းတဲ့အခါမှာလည်းဟလာဒီစစ်ကောင်စီရဲ့
ပြောရေးဆိုခွင့်ရှိသူရဲ့ပြောဆိုချက်တွေကြားထဲမှာလည်းရှေ့နောက်မညီတဲ့ဟာတွေတွေ့ရတယ်နောက်ပြီးတော့အာဏာသိမ်းခေါင်းဆောင်ကိုယ်တိုင်ထွက်ပြောတဲ့ဟာတွေမှာလည်းဒီရှေ့နောက်မညီတာတွေတွေ့ရတယ်ပေါ့လေဆိုတော့ရဲစကားနဲ့ပြောရင်တော့ရဲစကားနဲ့ပြောရင်တော့တိုင်ပတ်နေတဲ့သဘောကိုတွေ့ရတယ်ဆိုတော့ဒီရှေ့နောက်မညီတဲ့အခြေအနေတွေကသူတို့ကြားထဲမှာပဲကြက်ထနေပြီလားပေါ့ဒီနဲ့ပတ်သက်ပြီးတော့လည်းသုံးသပ်ပါဦးဆိုတော့ရှင်းလေရှုပ်လေဖြစ်နေပြီစစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူထွက်ပြောတာကတော့လာတို့တောင်ရဲ့အရေးသုံးပါရဲ့တက်မတော်ဆိုတော့နားလည်ဖို့ပဲပြီးတော့သူများနိုင်ငံနေရာနေပြီးတော့စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူကလည်း proxy war ပေါ့ကိုစားပြုစစ်စင်ရေးဆိုတဲ့စကားလုံးသုံးတာမျိုးတွေရှိတယ်အဲ့ထက်မှာတဘောကတော့တရုတ်နဲ့အနောက်နိုင်ငံတွေကနေပြီးတော့ထောက်ပံ့ထားတဲ့အဖွဲ့တွေလို့မြန်မာပြည်မှာထောက်ပံ့ထားတဲ့အဖွဲ့တွေရည်ညွှန်းတယ်လို့ကျွန်တော်တို့နားလည်ပါတယ်ဆိုတော့အဲ့ဒါကိုသူထွက်ပြီးတော့ထောက်ထက်ရှင်းတယ်ပြီးတော့နေ့စဉ်ထွက်ပြီးတော့ရှင်းတဲ့အချိန်မှာပဲသူ့ရဲ့ boss ဖြစ်တဲ့လာဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုယ်တိုင်ကလည်းထွက်ပြီးတော့ဒီနိုင်ငံရေးပါတီတွေနဲ့တွေ့တဲ့အခါမှာရှင်းလဲလျှောက်တာပြားလဲဆွဲတာဆိုတဲ့စကားကိုသုံးပြီးထပ်ပြောသွားပြန်တယ်ဆိုတော့တွေ့ရတဲ့အခါကျတော့သူတို့ထုတ်ပြီးတဲ့အခါမှာဒီဥပဒေထုတ်ပြီးတဲ့အခါမှာဒီဥပဒေရဲ့ impact ဒီဥပဒေကတိုင်းပြည်လုံးရှော့ဖြစ်သွားစေတယ်ဆိုတာသူသိသွားနားလည်သွားတဲ့အခါမှာဘလို့တုံ့ပြန်တယ်ဆိုတာသိသွားတဲ့အခါမှာသူပြန်ပြီးတော့ဒါကိုပြန်ပြီးခြေပဖို့စ조사တာဒါကိုစင်ကြီးလက်ချေတွေနဲ့ထွက်ပြီးဖြည့်ရှင်းဖို့စ조사တာလို့ကျွန်တော်တော့သုံးသပ်တယ်အဲ့လိုမျိုးအဲ့လိုရှင်းတဲ့အခါမှာလူလူကြားထဲမှာပို့ပြီးတော့ရှုပ်ထွေးသွားစေလို့ကျွန်တော်ထင်တယ်အဲ့တော့ဗျာအဲ့တော့နာတာဆလို့ကျွန်တော်တို့ပြောတယ်ပေါ့နိုင်ငံတော်တုံ့လုံး6ချားရဲ့အဖွဲ့ကြီးပေါ့နော်ကောင်စီပေါ့အဲ့လိုပြောတဲ့အချိန်မှာဒီဥပဒေထုတ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့စကားပြောကြည့်တဲ့အခါမှာလူက2မျိုးရှိတယ်တဲ့တစ်မျိုးကတော့ခေါင်းမပါတဲ့ခေါင်းမရှိတဲ့လူမျိုးတဲ့သူကခေါင်းမရှိလို့ခေါင်းမပါလို့စဉ်းစားတွေးခေါ်တဲ့ဟာမရှိဘူးနောက်တစ်မျိုးကတော့ရုပ်မာတဲ့လူမျိုးတဲ့ဒါပေမဲ့ကျွန်တော်ထင်တာကတော့အဲ့ရုပ်မာတာနဲ့ခေါင်းမပါတာနဲ့တွဲရင်ပိုဆိုးတယ်လို့ကျွန်တော်ထင်တယ်ဒီစကားတွေရှင်းနောက်မညီတာတွေပြောနေတာတွေတွေ့ရပေမဲ့လာဒီမြေပြင်မှာကတော့ဒီဥပဒေဒီသူတို့ရဲ့ထုတ်ပြန်တဲ့ဥပဒေအတိုင်းကိုတွားနေတာကိုကျွန်တော်တွေ့ရတယ်ပထမတော့ဥပဒေပြဋ္ဌာန်းတယ်ပြီးတော့ဒီပြည်သူစစ်မှုထမ်းဆင့်ခေါ်ရေးဗဟိုကော်မတီကိုဖွဲ့တယ်ပြီးတော့ဒီအဲဇင်းတွေလိုက်ကောက်နေတာတွေကျွန်တော်တွေ့ရတယ်အဲဇင်းလိုက်ကောက်တယ်ဆိုတာလဲအဲဇင်းကောက်တယ်ဆိုပေမဲ့ဟလာတကောင်စင်းတွေနဲ့တိုက်ပြီးတော့လူကြီးစီစစ်တာတွေဒါတွေကိုတွေ့နေရတာပေါ့လေဆိုတော့နောက်တစ်ဆင့်ဖြစ်လာမဲ့ရှင်းနေတွေဟလာဥပဒေပညာရှင်တွေပြောတာနောက်တစ်ဆင့်ဖြစ်လာမဲ့အခြေအနေကတော့ဟလာဒီစင့်ခေါ်တဲ့အခြေအနေတွေဖြစ်လာနိုင်တယ်ပေါ့ဆိုတော့ဒီလိုစင့်ခေါ်လာခဲ့လို့ရှိရင်ဒီဘယ်လိုဒေတာတွေကပို့ပြီးခံရနိုင်လဲနောက်ဘယ်လိုသူတွေဘယ်လိုလူမျိုးတွေမှာပို့ပြီးတော့ခံရနိုင်ခြင်းရှိလဲပေါ့ဒါနဲ့ပတ်သက်ပြီးလည်းသုံးသပ်ပါဦးပေါ့ကျွန်တော်ထင်တယ်အဓိကကတော့ဒီ AR တိုင်းတို့ရန်ကုန်တို့ပဲခူးတို့မန္တလေးတို့နေပြည်တော်တို့အဲ့ဒေတာတွေပေါ့နော်အဲ့ဒေတာတွေကိုအဓိက target ထားလာနိုင်တယ်လို့ပြစ်မှတ်ထားလာနိုင်တယ်လို့ကျွန်တော်ထင်တယ်အဲ့တော့သူပြင် AR တိုင်းဆိုရင်တို့အတွက်ဒါလူငယ်လူရွယ်တွေများတယ်ပြီးတော့အဲ့မှာအခြေခံလူတန်းစားရဲ့နေကြတာရှိတယ်ဆိုတော့အဲ့လို data မျိုးကိုပို့ပြီးတော့သူမျက်စိပို့ကြမယ်လို့ကျွန်တော်အဲ့လိုပဲထင်တယ်သူတို့အုပ်ချုပ်ရေးတက်ရောက်မှုရှိတဲ့နေရာတွေပေါ့အဲ့ဒီကအဲ့လိုမျိုးကျွန်တော်တော့မြင်တယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့သိဖို့လိုတာကဗမာစစ်ဗိုလ်တွေကစိတ်ကူးရမ်းရင်တက်တယ်ဥပမာအပြင်ကျွန်တော်တို့ပြောမယ်ဆို1960နှစ်မှာအာဏာသိမ်းတဲ့အခါကျတော့socialist လူပေါင်းဆိုတော့ချစ်တက်မယ်လို့သူတို့ပြောကြတယ်ဒါပေမဲ့1988မှာအာဏာထပ်သိမ်းပြန်တဲ့အခါကျတော့ခေတ်မီဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတော်ရုပ်တည်ဆောက်မယ်လို့ထပ်ပြီးကြွကြတာကျွန်တော်တွေ့ရတယ်ပြီးတော့တစ်ခါထပ်ပြီးတော့စီကံပြေဝတဲ့ဒီမိုကရေစီနိုင်ငံကိုသွားမယ်လို့ကြွကြတာကိုကျွန်တော်တွေ့ရတယ်2021မှာထပ်ပြီးအာဏာသိမ်းတဲ့အခါကျပြန်တော့လေဟလာအဲ့လိုပဲကြွကြတဲ့နေနဲ့ထပ်ပြီးတော့စိတ်ကူးရင်တော့ကျွန်တော်တွေ့ရတယ်သူတို့ကအချိန်မောင်းများစွာစိတ်ကူးရင်တတ်တယ်စိတ်ကူးရင်တဲ့အခါကျရင်သူတို့စိတ်ကူးရင်တာတွေမအောင်မြင်တတ်ဘူးဆိုတာကျွန်တော်တို့သိဖို့လိုလိမ့်မယ်စိတ်ကူးရင်တဲ့ပုံကြုတ်တယ်ဒါပေမဲ့သူတို့စိတ်ကူးရင်တဲ့ဟာတွေတော်တော်များများအောင်မြင်တာမရှိဘူးဆိုတော့ကျွန်တော်သိထားဖို့လိုလိမ့်မယ်ထင်တယ်ဒီဥပဒေနဲ့ပတ်သက်ပြီးတော့အထူးသဖြင့်တော့လူငယ်တွေကလည်းသူတို့အကြက်တဲတွေရင်ဆိုင်နေရပြီပြီးတော့သူတို့ဒီဥပဒေကိုဘယ်လိုရှောင်လွှဲမလဲဆိုတဲ့စဉ်းစားချက်တွေလုပ်နေကြတယ်တချို့ကဒီအာဏာသိမ်းတဲ့အချိန်တည်းကဒီစစ်အာဏာရှင်လမ်းစဉ်ကိုလက်နက်ဆွဲကင်ပြီးတော့တိုက်ရမယ်ဆိုတဲ့လူငယ်တွေကတောတွေကိုထွက်ပြီးတော့လက်နက်တွေဆွဲကင်ပြီးတော့ဒီစစ်အာဏာရှင်ကိုတိုက်နေတယ်ဆိုတော့လမ်းစဉ်မှာလက်နက်ကင်လမ်းစဉ်နဲ့တွားနေတာရှိတယ်တချို့လူငယ်တွေကဒီလက်နက်ကင်လမ်းစဉ်ကို
မသွားဘဲနဲ့မှနေနေတဲ့လူငယ်တွေရှိတယ်ပေါ့နော်သူတို့ကကြတော့ပြောရမယ်ဆိုရင်စစ်မတိုက်ချင်ဘူးပေါ့အခုစစ်တိုက်မယ်ဆိုလို့အခုလိုအခြေအနေမျိုးပြည်သူဒီစစ်မှုထမ်းဥပဒေအရသွားရမယ်ဆိုလို့ရှိရင်လည်းဒီစစ်တပ်ကလာတိုင်းပြည်ကိုဖျက်ဆီးနေတဲ့စစ်တပ်ပြည်သူလူထုရဲ့အိုးအိမ်အတိုင်းမြုံတွေကိုဖျက်ဆီးနေတဲ့စစ်တပ်ပြည်သူလူထုကိုယ်တိုင်တပ်ဖြတ်နေတဲ့စစ်တပ်ပေါ့ဒီစစ်တပ်ထဲမှာဘလို့လုပ်ပြီးတော့သူတို့ကသွားပြီးတော့တာဝန်ထမ်းဆောင်သူတို့ပါကြံရပါသူတို့ဒီရိတ်ဆိုးတွေကစားသူတို့ထိခိုက်မှာဆိုတဲ့အတွက်ကြောင့်ဘယ်သူမှမသွားခြင်းဘူးဆိုတော့ဟိုဘက်ကိုလည်းမသွားခြင်းဘူးဒီဘက်ကိုလည်းမသွားခြင်းဘူးသူတို့နေရထိုင်ရဒီအရန်ခက်တဲ့အခြေအနေကိုကြုံနေရတာပေါ့တကယ်လို့သာအခုဒီဥပဒေအရတင်းတင်းကြပ်ကြပ်လှုပ်လာမယ်ဆိုလို့ရှိရင်ပေါ့နော်လှုပ်ခဲ့မယ်ဆိုရင်လှုပ်မဲ့အခြေအနေကိုပြနေပါပေါ့ဒါကဒီတိုင်းပြည်ရဲ့အကျိုးဆက်ပေါ့နော်ဒီလူငယ်တွေနဲ့ပတ်သက်ပြီးတော့အကျိုးဆက်တွေကဘာတွေဖြစ်လာမလဲအခုကျွန်တော်ကဒီအခုမေးတဲ့မေးခွန်းကိုကျွန်တော်ကတော့အတီးမဖြေချင်ဘူးအဲကျွန်တော်တင်တဲ့စစ်ကောင်စီကအခုလိုစစ်မှုထမ်းဥပဒေမှာအခက်ကြုံမယ်ဆိုရင်တော့ကျွန်တော်တို့အကြံပေးချင်တာတခုတော့ရှိတယ်ဘယ်လိုမျိုးလဲဆိုတော့အထူးသဖြင့်တို့ရဲ့သားသမီးတွေရှိတယ်ပြီးတော့အဆုံးရောက်အမျိုးသားရေးဝါဒအုပ်စုတွေရှိတယ်တမလို့ထောက်ခံတဲ့အုပ်စုတွေတမလို့ထောက်ခံတဲ့အုပ်စုတွေရှိတယ်စစ်တပ်ကိုထောက်ခံတဲ့အုပ်စုတွေရှိတယ်ပြီးတော့အရေးပေါ်ရင်အများနဲ့ယူသုံးတဲ့9000စားလို့ခေါ်တဲ့အုပ်စုတွေရှိတယ်ဟုတ်ပြီလားပြီးတော့တို့နဲ့အတူတူစီးပွားလုပ်နေတဲ့အုပ်စုတွေရှိတယ်တို့သားသမီးလူငယ်လူရွယ်တွေအများကြီးရှိတယ်လူငယ်လူရွယ်တွေအများကြီးရှိတယ်အဲ့ဒီအုပ်စုတွေလည်းရှိတယ်နောက်ပြီးတော့ဒီစစ်ကောင်စီနဲ့အတူတူစီးပွားရေးလုပ်နေတဲ့ဟလာပေါင်းစားနေတဲ့ခရိုနီအုပ်စုတွေရှိတယ်တို့တွေကိုအရင်ဆုံးပထမဆုံးပြစ်မှတ်ထားပြီးတော့တို့စီကလူတွေကိုစပြီးတော့စစ်ကောင်စီအနေနဲ့ခေါ်ပြီးရွေးတာသုံးတာမှစစ်မှုထမ်းခိုင်းတာမှကျွန်တော်ထင်တယ်ပို့ပြီးတော့အောင်မျိုးမှထင်တယ်တို့လည်းယုံကြည်တို့လည်းပို့ပြီးတော့အစီအပြေမလို့ကျွန်တော်တော့အဲ့ package ကပို့ပြီးတော့ကျွန်တော်တို့ပို့ပြီးတော့အစီအပြေမှထင်တယ်နောက်မို့ဆိုရင်တော့ရှားသူတွေကတော့နိုင်ငံတော်တုံလုံး6ချရေးနိုင်ငံတော်လုံး6ချရေးအဖွဲ့ကြီးရဲ့နောက်မှလိုက်မှမဟုတ်ဘူးကျွန်တော်တော့မတင်ဘူးတခြားလူငယ်တွေဆိုရင်တော့တနက်ပြောင်းသွားသူတို့ပြန်တည်သွားနိုင်တယ်ဟုတ်တယ်အဲ့တော့ကျွန်တော်ပြောချင်တာကတော့ဟိုအတီပြောမယ်နော်အတီတကယ်ပြောမယ်ဆိုရင်တော့ဘာတွေဖြစ်နိုင်မလဲဆိုတော့ကျွန်တော်တို့တိုင်းပြည်မှာလွန်ခဲ့တဲ့4နှစ်နဲ့5နှစ်တည်းမှာကိုဗစ်တန်ကိုကျွန်တော်ခံခဲ့ရတယ်ပြီးတော့အဲ့ဒီချိန်မှာပဲလူငယ်တွေကြားထဲမှာလူဦးရေအပြင်10 သန်းကျော်ရှိတယ်လို့ UN ရဲ့စီးရင်စရာရကျွန်တော်တို့သိရတယ်အဲ့လူငယ်တွေကဒီအလောက်ကိုင်ခွင့်ရင်းနဲ့ပတ်သက်ပြီးတော့သူတို့ဆုံးရှုံးမှုတွေအများကြီးရှိခဲ့တယ်အာဏာသိမ်းပြီးနောက်ပိုင်းမှာတော့နိုင်ငံရေးရအောင်လူမှုရေးရအောင်ပညာရေးရအောင်အလောက်ကိုင်အခွင့်အလမ်းရအောင်နာဂတ်တွေပါပျောက်သွားတာမျိုးတွေကျွန်တော်တို့ကြုံခဲ့ရတယ်တွေ့ခဲ့ရတယ်အဲ့ဒါနဲ့အတူ brain drain ပေါ့နော်ကျွန်တော်တို့အပြင်ထွက်သွားကြတာတွေအများကြီးရှိတယ်အခုတွေ့ထွက်နေစေလဲကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဒီဒါပေမဲ့အခုထုတ်ပြန်တဲ့ဥပဒေကြောင့်ကြုံရမယ့်ဟာတွေကတော့စိန်ခေါ်မှုကတော့အရင်ကြီးတယ်လို့ကျွန်တော်ထင်တယ်ကျွန်တော်လူသားရင်းမြစ်ဆုံးရှုံးမှုတွေပို့ပြီးတော့ကြုံရတော့မယ်ကျွန်တော်ခုနပထမအဆုံးပြောခဲ့သလိုပဲဘန်ကောက်မှာတန်းစီနေကြပြီနေဆက်ကနေတခြားလမ်းကြောင်းတွေနဲ့လာမဲ့လူတွေတန်းစီနေကြတာကိုကျွန်တော်တွေ့ရတယ်အင်ဒိုနီးရှားနိုင်ငံတွေကလည်းထိုင်းနိုင်ငံထူးသဖြင့်ဒီဟာလာမဲ့ impact ကိုလည်းသူတို့စိုးရိမ်ကြီးသူတို့ရဲ့ media တွေမှာစိုးရိမ်ကြီးဆွေးနွေးနေကြတာကျွန်တော်တွေ့ရတာဖြစ်ပါတယ်ဟုတ်ကဲ့ဘာလို့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ကဘဝမှာဒီလိုလူဖြစ်ပြီးတော့ဒီလူတွေနဲ့နေရာတိုင်းပေါ့ဒီလိုအာဏာပိုင်တွေနဲ့ကြုံရတဲ့ပေါ့ဘာကြောင့်လဲရှေးဘဝကုသိုလ်မကောင်းခဲ့လို့လားဒကာကြီးရဲ့ဒါတော့ဝစ်ကျွေးပေါ့ဒကာကြီးရဲ့အရင်တော့ဘာလုပ်ခဲ့လို့လဲဝစ်ကျွေးပဲလားပေါ့နော်အဲ့လိုမျိုးတွေစဉ်းစားရတာအခုဆိုရရချင်းကောင်းလားပေါ့ဒီမှာရရချင်းတဲ့လူတွေကရှိနေလဲနေတဲ့နန်းတင်လေးရရလေးကလည်းခြေပေါ့လေနော်